လာဒီလိုခေါ်တဲ့တစ္ဆာတရားဖြစ်တယ်ကျွန်တော်တို့ရဲ့အလုပ်ပေါ်မှာကျွန်တော်တို့တစ္ဆာရှိဖို့လိုတယ်ဘယ်အခက်အခဲတွေပဲရှိရှိကိုယ့်ရဲ့ professional အပေါ်မှာတစ္ဆာရှိဖို့ဟာအလွန်အရေးကြီးကျွန်တော်တို့က company အပေါ်တစ္ဆာမရှိခိုင်းဘူးအဖွဲ့အစည်းပေါ်တစ္ဆာမရှိခိုင်းသေးဘူးကိုယ့် professional ပေါ်တော့တစ္ဆာရှိရဆိုင်ရဆရာလို့ပြောရင်ဆိုင်ရတဲ့အလုပ်ကိုတစ္ဆာရှိရဆိုင်ကနေနေတဲ့ဆရာကြီးကဆိုင်ကကိုချစ်ရဆိုင်ကကိုချစ်ရဒါမှအုံတော်ဖြစ်လာမယ်တိုးတက်လာမယ်အောင်မြင်လာမယ်ကိုယ့်ရရာနေကိုယ့်ရအောင်ချစ်ရဒီနေ့မန္တလေးမှာအောင်သမားကြီးဦးအောင်ဟိုတနေ့ကပဲကျွန်တော်ပန်ထရက်ပြောတယ်။ဦးအောင်ကကွန်ရရေကကွန်ရအောင်ချစ်တယ်။ရွှေဆိုင်လုံးမှာရွှေဆိုင်အောင်ချစ်တာမဟုတ်ဘူး။ဒါကြောင့်သူ့ရဲ့ကွန်ရဆိုင်းဘုတ်ကလေးသူချိတ်ထားတယ်။ကွန်ရရတာလည်း very happy ပျော်ပျော်ပါပါရတယ်။အချင်းဆိုပြီးကွန်ရရတယ်သူကွန်ရရအောင်လို့ရတယ်။အဲ့တော့ဘယ်လို့ပဲလို့လို့အခက်အခဲတော့ရှိမယ်။သို့တော့ကို professional ကိုချစ်ဖို့နဲ့အခက်အခဲတွေကြုံလာတဲ့အချိန်မှာဒီ professional ပေါ်မှာကျွန်တော်တို့ရဲ့ confidence ဟာဘဝအောင်မြင်တိုးတက်ရေးအတွက်အရေးကြီးပါ။လူတွေအားလုံးကတော့ကျွန်တော်တို့ယုံကြည်စေခြင်းနဲ့အတိုင်းယုံအောင်တော့လုပ်လို့မရဘူးကျွန်တော်တို့ဖျားသခင်မဟုတ်ဘူးကျွန်တော်လူတိုင်းကြောက်အောင်လုပ်မှကျွန်တော်အောင်မြင်မယ်လို့ပြောရင်ဒင်းတိုင်းညောင်ဟာယူပြီးတည်သွားဖို့ပဲရှိတယ်